ဆိုင်ကလေးလားတော့ပါလားတော့ပါလေအခုမနက်ကတော့ရှမ်းဖလာသွားထားပါတော့အခုတော့ရှမ်းဖလာနေပြီးတော့ view point ကလုံးကိုရောက်ပြီးတော့ကလုံး view point ကိုမရောက်လို့ရှိရင်အဆင်ပြေတော့ဘူးလေနော်ကလုံး view point ကိုသွားပါမယ် Almost heaven, West Virginia and Blue Ridge Mountains, Shenandoah River. Life is old there, older than the trees, younger than the mountains, growing like a breeze. Country roads take me home to the place I belong. West Virginia, mountain mama, take me home, country road. My memories gather round her, miner's lady, stranger to blue water, dark and dusty, painted on the sky, misty taste of moonshine, teardrop in my eye, country road, take me home to the place I belong. လမ်းခီးကျင်းတဲ့နဲ့တက်လာတာဒီအပေါ်လေးရောက်လဲရောက်တော့6တွေရောလက်တွေရောအေးဆက်နေရပဲလေကဟိုနည်းနည်းတက်လေပို့ပြီးတော့လေကအေးဆက်လာလေဆိုတော့အပေါ်ရောက်တော့မှဟူဒီတွေပါချိန်လိုက်ရပြီအခု4နာရီပေါ့နော်ဒီ view point အပေါ်ရောက်လာ4နာရီရောက်လာဆိုတော့9နာရီလောက်ကြာလို့ရှိရင်နေရကြတော့မှာဆိုတော့နေကြပြီးတော့ဒီ sunset ပေါ့နော်တောင်တွေကြားရနေ sunset ဘယ်လိုဝင်သွားလဲဆိုတာကို view point ကနေကြည့်မှာပါဒီနေ့ကန်ကောင်းတာပြီးတော့နေရလဲအရင်ဟိုမပူလဲမပူဘူးအေးလည်းမအေးဘူးမိုးကလည်းမရွာဘူးဒါပေမဲ့လမ်းကတော့တော်တော်လေးကျန်းတယ်လို့ပြောရမယ်ဒါပေမဲ့အပေါ်ရောက်တော့ view နဲ့sunset ကြည့်ရမယ်နေထားတော်တော်လေးမိုက်တော့လေမိုက်ပါတယ်အဲ့တော့ဒီနေ့ဒီလိုအဆုံးထိKalaw View Point ကနေ sunset ဘယ်လိုလှလဲဆိုတော့ကြည့်ကြည့်ပါဦး Take me home to the place I belong. West Virginia, mountain mama, take me home, country roads, oh and take me home, country roads. ဒီအပေါ်မှာဆိုင်လေးရှိရဲအဲ့ဆိုင်လေးမှာသူတို့စီမှာရရပြီး new တွေကအစားအစာလေးထိုင်ပြီးတော့ drink လေးနဲ့တောက်လို့ရတယ်တောက်ရင်းနဲ့ view point ကဒီ sunset အလှလေးဒီဝေးဝေးနဲ့အရသာလေးတွေခံစားsunset ကြည့်ရဲ့ video လေးကိုအဆုံးထိလိုက်ပါပြီးကြည့်ရှုပေးကြတယ်ကျေးဇူးများတင်ပါတယ်ပြီးတော့အခုဒီ covid ကာလရောဒီ political situation ကာလမှာရောဒီကလောဝါတောက်လျှောက်ပြီးသွားတယ်နည်းနေတဲ့အချိန်မှာအခု view point လေးရအစားပေါ့တခြားနေရာလေးနဲ့ city vlog လေးမှာဝင်ပြီးကြည့်ရှုနိုင်ပါတယ်ဒါဆိုလို့ရှိရင် city ရဲ့ video လေးကိုကြိုက်လို့ရှိရင်တော့ like and follow လေးလုပ်ပြီးဖို့ review ဖို့အတွက် city ထပ်ပြီးတော့ပြပြပါစေအဲ့တော့ city video လေးကိုအဆုံးထိလိုက်ပါကြည့်ရှုပေးရအားလုံးကိုကျေးဇူးများတင်ပါတယ်ရှင်